ตระหญ่จั่วจีรอมูกาตัตตวะป้องหนูอาเตย่าเยอีอเมยเซรุโกไตจ้วยรอมูลาแกยาเซลาพี่ยันยับไปอลูมาปาวาบีโตยောက်ดอมูลีอีปาวาบีไนตะเทตะจวยผิดเตชวยบะริงเลตะสงนะเยตะเยอุ้ยเย็นด้วยสิจ้องดอจีไนพะย่าศีติยะหานามะซวาเนตะเถนตงกาณีรอมูบาติ ตนารอเตียะญะโก นา จาชวนเปี่ยงจิตต้องสอดดีกานะพันธ์กาตะบี้รอสังโกเล็กคันมาอะลุชูเก้เดตะละเตียะเนละเหนี่ยวช้าเปลี่ยนโตคาพระกวานเมษวาใสใสนี่กาเป็นเพ็งเฉ็ดโกเล็กคันโตมูกาบริณีทะสงฆะตะจวยดิตุหลุรันทะโตเตยอุ้ยเย็นด้วยสิ เจ้าดอกยุงมาเมษวาพญาเนี่ยตังการอมยะยောက်สิกาตะรินต้องนี่เจ้าก้องญาตอตะรินสกาจ้ายายอายะวันดาศีลาทะเพียงพญาศีลท่านหมอกตุอยากตั้วเลยตุเองตุพญาศีลเนี่ยตังการอมยะจ้วยหยุดดอมดีมะเน่เพียงกานันเนซ้อนกูโอ้เปิดดอมมูโหยังต้องมาเลี่ยวท้าดิยาใส่ใส่เนจิ้นอาภิญพญาศีลนี่ส่งณตะเพียงอาขึ้นปุดดอมไล่ไปบริณีส่งณดิ พระยาศีลก็เล็กขันดอมูดีโหติ่ยฤทธิ์ไฉ่วันตาปีติพญาเดพระยาศีลอ่ะอโยเตปุชิโคปีเอ็งโตเปลี่ยนตั้วหลีรอดิ
nane mo tau lin yau chi ma rada yana pi song la de bo sin mya ne da tukra madwa we pyu da go athu sin man ga che pyo pi do kha khaya shin ne yahan da paung go song da de jwe ko dai pe song ga in lo yau do kha buddha mya swa daga song ne go mai me tha ga nu nyan do we pyu da go phaya daba di sak ka lu dan ba achan lo bo si mya ne yahan da nga rui a lu dan lu jwe ba e we pyu da di phaya ma lwe ywe dhamma na lu tattwa hu da mya sa ma ji nyet nai ma twin chan de we pyu da go twin du myo yan mai do mu le ra nau ta ni nan ne mo ta o lin yaw do kha swe pa rain di song na ye ain twin phaya shin ne tan ga ro mya yauk si ywe paraitat twi ba song lin ni ba bi kaw mwon swa sat ka hlu lan yan si ma tha do tukra matawa we pyu da go nya phaya ma lwe pi a cha do lu na pya ma tatawa ro a sa chin nyet phu ya ma myin ywe phaya shin da ba di da phong pe tong saung daw mu mi chao nyat swa phaya ga mai cha da phyin song na di phaya shin da ba di da we pyu da swa sat ka hlu lan le i chan ne yahan tan ga ro mya twet do ratta yana pi song swa phyin si ma pyu lut tha do a cha do bo sin mya phyin sat ka hlu lan pi ကျွင်းကြံတဲ့ဝက်ပြူသားတွေကိုတော့ဖះရှင်ရဲ့အမိအယစုံနာကြွယ်ကိုယ်တိုင်းတွင်းတူး၍ညှုတ်ပြစ်လိုက်ပါတော့သည်စုံနာကြွယ်လှူတဲ့ဆွမ်းကိုဖုံးပေးသုံးဆောင်ပြီးတဲ့အခါကုတ်သိနာယုံပြီးမာလာမင်းတို့အင်းကြီးဥယင်ကိုယဟနာပန်းချံရံကကြွမြန်းတော်မူရာရှင်တော်ဗုဒ္ဓမြတ်စွာလံခီအကြာမှာဝမ်းသွေးသူသည်ယောဂပြင်းထန်စွာဖြစ်ပွားလေရှာဝေဒနာကိုတိခဏတော်မူ၍သာမြတ်ဗုဒ္ဓမဟာအာတော်တင်း၍ဆင်ခြင်ကမြန်းကြွရာကုတ်သိနာယုံရောက်ခဲ့လေပရိနိသုံနာရဲ့ဆွမ်းချွေးအလူပွဲတွင်အနုမောရဏတရားများဟောကြားတော်မူပြီးညီတော်အနန္ဒာနှင့်ယဟန္တာများခြံရံလျက်ကုတိနာယုံတို့ကြွသွားတော်မူရာလံခီးတွင်ဘုရားရှင်သည်ဝမ်းပြည့်သွေးသွယောဂဖြစ်ပွားတော်မူ၏ဒုဝိရဏရဲ့တံကိုတည်ခံတော်မူပြီးခီးဆက်လေသည်ပါဝါပြင်းနှင့်ကုတိနာယုံကြီးဟာသုံးသာဝုညကြီးပွားဝေးပါတော်လဲဝိရဏကပြင်းထန်လုံးဤအတွက်လံခိ၌ဘုရားရှင်သည်ညီတော်အနန္ဒာအရေကြီးတော်များအရှာခိုင်းပြီးတောက်သုံးတော်မူက25ကျင်တိုက်တဲ့အနာယူနေခဲ့ရပါသည်ညီတော်အနန္ဒာနှင့်ယဟန္တာများ၏ဖိမကူညီမှုဖြင့်ရှင်တော်များဘုရားသည်အာရုံတင်ပြင်းညင်းစွာကြွတော်မူလာခဲ့ရာဘုဒ္ဓနာယုံမာလာမင်းတို့၏အင်းညင်းတော်သို့ထိုနှင့်ညံ့နေဆောင်မှရောက်တော်မူရှာလေသည်ထိုနေ့သည်မဆုံးလပြီအင်္ဂါနေ့ဖြစ်ပေ၏ဆုံးသမုတ်တွင်မှနှုံးတူမရှင်းသာလူလက်မြမသတ္တဝါများတို့၏မိမ့်မှန်းရဲ့တွင်ကိုတရားမြတ်ရှင်းနေဆုံးလာပြီအင်္ဂါနေ့မှာခန္ဓာဒါတိဘိက္ခဝေအမှန်တရားမိဟောဘယဓမ္မသင်္ခါရအပမဒိနာတံပါရိထဒီဩဝါဒဏီကုန်ချုပ်ကိုယဟန်တော်ပေါင်းအမိကြပြီက
ရှင်အာနန္ဒပြင်ဆင်ခင်းချထအတော်ညောင်းဆောင်ပေါ်ဝင်မြောက်အရတုအုတ်ခေါင်းပြုကလက်ရနန်းဆောင်ပြင်လင်းလျောင်းတော်မူရင်ညင်ဦးရန်တွင်မာလာမင်းတို့ကိုတရားရည်အမြတ်ဆေးတို့ကိုတိုက်ကျွေးတော်မူပါ၏ညင်လေရမှာသုဘဒပြပိုက်ကြီးအားချွေချွတ်တော်မူပြီးညင်ဤနောက်ဆုံးရချိန်မှာတော့တပြိတာဝကအပေါင်းတို့အားဟန္ဒဒါနီဘိခဝေအာမန္တယာမိဝဝေရဓမ္မသင်္ခါရ အပမာရေနတံပါရီထာဟုသောဂါထာဖြင့်အိုးချစ်သားယဟန်တို့ယုံနံဓမ္မသင်္ခါရတရားတို့သည်ပျက်စီးခြင်းသဘောရှိကုန်၏မမေ့မလျော့မပေါ့မဆတ်တတိတရားနှင့်ပြည့်စုံအောင်နေထိုင်ကြဟုနောက်ဆုံးဩဝါဒအချုပ်စကားကိုမိကြားတော်မူပြီးပင်သက်တော်ရှစ်ဆယ်ဝါတော်၄၅ဝါတွင်ရှင်တော်မြတ်ဖရာသည်ခန္ဓာဇတ်သိမ့်၍အစဉ်ငြိမ်းကြံသောနိဗ္ဗာန်နှံ့သို့ ဝင်းစံကြွမြန်းတော်မူလေသတည်းသုံးသတ္တကျွဲဆွမ်းကိုစားကသဗ္ဗုဒ္ဓမြတ်စွာဝင်းသွေးသွန်သည်ယောဂဖြစ်ပွားတယ်လို့ထင်မှားဖို့ရာအာနန္ဒမထေရနဲ့တကွာယဟန်ပေါင်းတို့ကိုမိန့်ကြားခဲ့တာသုတ်သင်္ဍယုခီကိုဤဆွမ်းကြွကြောင်းကြွမြောင်းနိုင်ခဲ့တာသုဏသတ္တကျွဲဆွမ်းကိုစားကသဗ္ဗုဒ္ဓမြတ်စွာ ဝင်းသွေးသွန်သည်ယောဂဖြစ်ပွားတယ်လို့ထင်မှားဖို့ရာအာနန္ဒမထေရနဲ့တကွာယဟန်ပေါင်းတို့ကိုမိန့်ကြားခဲ့တာသုတ်သင်္ဍယုခီကိုဤဆွမ်းကြွကြောင်းကြွမြောင်းနိုင်ခဲ့တာမြတ်ဆုံးဆွမ်းတဲ့မျိုးကိုသင်ချအောင်မိန့်တော်မူရာပထမဆွမ်းကိုသုံးဆောင်ကြည့်ရခါသမ္မာသမ္ဗုဒ္ဓညာရတော်မူလေလားလူတရားဆွမ်းဖို့ပေ ခန္ဓာချင်းရှိဒုက္ခနှီးစွာပြိဋိနိဗ္ဗာန်ကိုဝင်စံတော်မူခြင်းပါဘောင်းနှမျိုးအကျိုးတူစွာဘုရားရှင်ဟောခဲ့တာဒုတိယမြတ်ဆုံးစွမ်းတရားကပြိဋိနိဆုံးနာပါဆွမ်းနှမျိုးအကျိုးတူစွာဘုရားရှင်ဟောခဲ့တာဒုတိယမြတ်ဆုံးစွမ်းတရားကပြိဋိနိဆုံးနာပါ ရတရားတရားတရားမဟာဘုရားရှင်မှာတရားကွင့်ပြခဲ့ရာစုံတရရဲ့ဝိပုသာဆွမ်းကိုဘုရားရှင်ဖုံးပေးသည့်အတွက်ဝံကွေးတုံယောဂဖြစ်ပွားသည်ဟုမထင်မှတ်ကြသေးပါဘူး။စုံတရရဲ့ဆွမ်းကိုစားရလို့သာဥဒိနာယံခရီးကိုကြွသွားနိုင်ခြင်းဖြစ်ပါပြီ။တဏိစုံတရရဲ့ဝိပုသာဆွမ်းကိုဖုံးပေးပြီးမှအနုပါတိဒေတာနိဗ္ဗာန်တက်ဖြင့် ခန္ဓာပရိနိဗ္ဗာန်ဝန်ဆောင်တော်မူပါ၏ပထမသုဇာတာရဲ့ကနာနုဆွမ်းကြောင့်ဓမ္မတန်ဘောဓိညာရပြီးဖျက်ဖြစ်တော်မူပါ၏တာကြောင့်ပထမသုဇာတာရဲ့ကနာနုဆွမ်းနဲ့ဒုတိယစုံတရရဲ့ပြရမတ်တော်ဝတ်ပုသာဆွမ်းသည်ဤဆွမ်းမျိုးကိုအကျိုးတူအမြတ်ဆုံးဆွမ်းဖြစ်ပေသည်ဟုဘုရားရှင်ကိုယ်တော်နဲ့ဟောကြားတော်မူပါ၏ဓမ္မမိတ်ဆွေများအမြတ်ဆုံးဆွမ်းမျိုးဌာနကုသိုလ်ဘာဝနာတရားပ
ตีกะเหมียสานุเพียงตาธนาตุเลยะบาดีจ้ายาดูป้องตูรอก้องโลสานะเมียวอโจดูบ้าพะยาศีฮ้อแก่ดาตุเตยะเมียซ้องซ้อนดายะกะปะเรนีซ้องแน่บ้าสานะเมียวอโจดูซวาพะยาศีฮ้อแก่ดา จุติยะเมียซ้องซ้อนดายะกะปะเรนีซ้องหน้าบ้าเมตตาดีนะมัตตาเสียมัตตาเสียมเมตตาดีนะมหาบุรุษเจ้ามาที่ชาญกว่าปิ่นปยาเลยดีนา